အဆိုတော်အာတီနိုတယောက်ပွဲမစခင်မှာတင်အတိတ်နမိတ်လိုဖြစ်သွားခဲ့တဲ့စကားအကြောင်းလူပြောများနေကေပရိသတ်ဂျီရိုဤပရိသတ်တရားလုံးရဲ့ချစ်တော်ဆိုတော်အာတီနိုကတော့အောက်တိုဘာ25ရက်နေ့မှာပဲရုတ်တရက်ဘယ်သူမှမထင်ကြတဲ့အကြောင်းအရာတွေကြောင့်ကွယ်လွန်သွားခဲ့ပြီဖြစ်ပါတယ်။အဆိုတော်အာတီနိုဟာဖီဗာ109ရဲ့အဖွဲ့ဝင်ခေါင်းဆောင်တယောက်ဖြစ်တယ်လို့အမှုပညာကိုအင်မတန်မှယူသူတယောက်ဖြစ်တာကြောင့်သူ့ရဲ့ကျန်းမာရေးခြင်းတွေကြောင့်တချင်းအပန်တွေကိုချိန်တော်ကြအောင်ရပ်ထားခဲ့ပြီးနောက်မှာတော့မကြာသေးခင်ကပဲတချင်းသစ်ထွက်လာခဲ့တာဖြစ်ပါတယ်။ပရိသတ်တွေအနေနဲ့ကတော့တကယ်ချင်းဖြစ်သူရေမွန်ရဲ့ဖဲဝဲပွဲမှာအာဒီနိုကိုလည်းစုံကျင်တယ်လို့တောင်းဆိုလာတာကြောင့်ကျမရေးချိုးတဲ့နေတဲ့ကြားကနေတက်ရောက်လာခဲ့ပြီးတာပဲဖြစ်ပါတယ်။ဒီမတိုင်ခင်မှာတော့အာဒီနိုဟာကိုရီမွန်ရဲ့သင်းတွေနဲ့နောက်ဘယ်တော့မှလှုပ်ရှားမှာမဟုတ်တော့ဘူး။ဒါပထမဆုံးနဲ့နောက်ဆုံးချိန်ပဲလို့ပြောထားခဲ့တာကြောင့်အာဒီနိုဟာဝဲစားမခင်မာတွေကသူ့ရဲ့တင်းလေးကိုကြိုပြီးတော့နမဲဖိတ်ထားပြီးပြီလို့ပရိသတ်တွေကဝိုင်းပြောနေကြတာပဲဖြစ်ပါတယ်။ဘလိုပဲဖြစ်ဖြစ်ပါဒီလိုမျိုးနှစ်သာရတွေနဲ့ပြည့်ရှိနေတဲ့ဆိုတော်ကြီးတယောက်ရဲ့ကျေးလည်မှုကတော့သူချစ်မြတ်နိုးရတဲ့လူပညာကိုလုပ်ပြီးသုံးသွားကြတာမလို့ကောင်းသောသွားခြင်းလို့ပဲသတ်မှတ်ရမယ်ဖြစ်ပါတယ်ရှင်။